ဘာတော့လို့မရလားဘာတော့လို့ဘာကညာလားလက်တခုတက်ဖို့ကတည်းတက်ပါတဲ့ကိုတက်ပါချက်လို့ကတည်းပတ်တော်လို့ပေါ့တက်တဲ့လေဒီကြောက်တာလည်းပတ်တဲ့စိတ်ကလေးပါတက်စီရတယ်ပြမတဲ့ခါရှင်ညပါမှာတော့ဒီတော့လို့မလို့ဘုရားလေမြရကြည့်တော့ဒီကတည်းကဝါတက်ခါရတယ်ဝါနေဝါတက်မရှိလို့ဆရာမရဒါလောဖာပါဘုထုတ်ခုထုတ်ဖို့ဘာဘုကခုကလေးမှာတခါနေတယ်ဘုလို့